ဖန်ဆင်းရမိထားတဲ့လေရင်မူပုံမူခိုင်တံပိုးကိုကရင်နေပြီးဥပဒေနဲ့အညီအရေးယူဆောင်ရွက်နိုင်ဖို့ဆက်လက်လှုပ်ဆောင်တွားမယ်လို့ကရင်နေပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကထုတ်ပြန်ပြောဆိုလိုက်ပါတယ်။လေရင်မူပုံမူခိုင်တံပိုးကိုဘယ်လိုပုံစံမျိုးနဲ့အရေးယူတွားမယ်ဆိုတာကိုတော့ IEC ရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားတာမတွေ့ရပါဘူး။ဖန်ဆင်းရမိခဲ့တဲ့အတက်42နှစ်အရွယ်လေရင်မူပုံမူခိုင်တံပိုးကိုပိုင်အမတ်42853ဟာတောင်ကိုလေတက်ကဖြစ်ပြီးတွဲဖက်လေရင်မူဖြစ်သူဘူဇာနီမောင်ကတော့လွတ်မြောက်နေစေဖြစ်ပါတယ်။ဘူဇာနီမောင်ကိုဖမ်းဆီးရမိနိုင်ဖို့ရှာဖွေဆောင်ရွက်နေတယ်လို့ IEC ရဲ့နိုဝင်ဘာလ22ရက်နေ့ကထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။စစ်ကောင်စီလေတက်က KAW အမျိုးအစားပိုက်လေရင်တစင်းဟာကရင်နီတော်လှန်ရေးပူပေါင်းတပ်ဖွဲ့တွေရဲ့တံပြန်ပစ်ခတ်မှုကြောင့်နိုဝင်ဘာလ17ရက်နေ့ကပြစ်ချခဲ့ပြီးလေရင်မူးနေရောက်ကထွက်ပြေးလွတ်မြောက်သွားခဲ့တာဖြစ်ပါတယ်။အဲ့ဒီထဲကလေရင်မူးဘုံမူးခိုင်တံမိုးကိုနိုဝင်ဘာလ19ရက်နေ့ကဖမ်းဆီးရမိခဲ့ပြီးဥပဒေနဲ့အညီအရေးယူဆောင်ရွက်နိုင်ဖို့ဆက်လက်လှုံ့ဆော်တွားမယ်လို့ IEC ကပြောဆိုပါတယ်။